ကိုဗစ်ကရောဂါဖြစ်ပွားနေတဲ့ကာလအတွင်းနေဆက်ဒေသတွေကနေတဆင့်တရားမဝင်ဝင်ရောက်လာတာတွေမပြုလုပ်ဖို့ထိုင်းနိုင်ငံဆိုင်ရာမြန်မာအလို့သမားတန်ရာရှိယုံကဒီကနေ့မှအသိပေးထုတ်ပြန်ထားပါတယ်။တရားမဝင်ဝင်ရောက်လာသူတွေနဲ့ရွှေ့ပြောင်းလုပ်သားတွေကိုခေါ်ဆောင်လာသူတွေကိုထိုင်းဆိုရကထိရောက်စွာအေးအေးယူဆောင်ရွက်သွားမယ်လို့အသိပေးနှုတ်ဆက်ထားတဲ့အကြောင်းမြန်မာအလို့သမားတန်ရာရှိယုံကသတင်းထုတ်ပြန်တာဖြစ်ပါတယ်။အဓိကတော့ထိုင်းဘက်ကလည်းတော့ကျွန်တော်မြန်မာဘက်ကကိုဝင်တဲ့အားမဖြစ်အောင်သူတို့လည်းတင်းတင်းကြပ်ကြပ်နဲ့စစ်ဆေးနေတာပေါ့လူရင်းလူရင်းမှာသူကစစ်ဆေးရေးတဲ့ဒီနဲ့ဆက်ဆက်သူကတော့ဒီထိုင်းနိုင်ငံအတွင်းကိုဝင်လို့မရအောင်သူစစ်ဆေးနေတယ်တွေ့လို့ရှိရင်တော့သူကထိုင်းဥပဒေအရအေးယူခံရမှာပေါ့အဲ့ဒါတော့ကျွန်တော်တို့ဒီမှာဒီကားတွေအနေနဲ့ထိုင်းနဲ့ကိုတော့တရားမဝင်လာရောက်ချင်းမပြည့်ရတယ်တော့တရားဝင်လာကြောင်းနဲ့ဖွင့်မှာတာတော့တော့ဒါကဒီမှာဒီလောက်ကြကြဘူးအဲ့ဒါတော့ပြောချင်မှာထိုင်းအစိုးရအနေနဲ့နေဆက်လုံခြုံရေးကိုအရင်ကထက်ပိုမိုတိုးမြှင့်ချထားဆောင်ရွက်လက်ရှိနေပြီးနေဆက်တစောက်မှာလုံခြုံရေးအင်အားတိုးတာတန်ဆူးကျူးတွေကာယန္တာ CCTV ကင်မရာတိုးမြှင့်တပ်စင်တာနဲ့မောင်းသူမဲ့ drone လေးရင်အသုံးပြုပြီးစာဖွေစစ်ဆေးတာတွေကိုလှုပ်ဆောင်လက်ရှိနေတာပါရွှေပြောင်မြန်မာလို့တမအများစုနေထိုင်တဲ့ထိုင်းနိုင်ငံအလဲပိုင်းစမွန်စခွန်ခရိုင်မဟာချိုင်းဒေသမှာကိုဗစ်ကူးစက်မှုနှုန်းများပြားလာပြီးတဲ့နောက်ထိုင်းမြန်မာနယ်စပ်တစောက်မှာတရားမဝင်ဝင်ရောက်လာတာတွေမရှိစေဖို့အရင်ကထက်လုံခြုံရေးကိုပိုမိုတင်းကျပ်စွာထိန်းချုပ်ဆောင်ရွက်လက်ရှိတယ်လို့ထိုင်းစစ်ဘက်ဆိုင်ရာရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလဆမ်းပိုင်းကနေဆက်ကနေတဆင့်ထိုင်းဘက်ကိုတရားမဝင်သွားရောက်မဲ့ရွှေ့ပြောင်းမြန်မာလို့သမားတွေကိုထိုင်းစစ်တပ်ကဖမ်းဆီးရမိတာတွေလည်းရှိနေတာဖြစ်ပါတယ်။